ဘင်္ဂလားဒေ့ရှ်မှာအစိုးရအလုပ်ကိုင်ခွဲရန်ချမှုကိုဆန့်ကျင်တဲ့ဆန္ဒပြလှုံ့ဆော်မှုကိုဦးဆောင်ခဲ့တဲ့ကျောင်းသားကောင်းဆောင်6ဦးကိုရဲတပ်ဖွဲ့ကဩဂုတ်တရက်ကပြန်လွှတ်ပေးခဲ့ပါတယ်။အစိုးရဟာတင်းမာမှုတွေကိုရှော့ချဖို့နဲ့ဆန္ဒပြမှုတွေထပ်မံဖြစ်ပွားခြင်းမရှိစေဖို့အတွက်ကြိုးပမ်းနေချိန်မှာဖမ်းဆီးထားတဲ့ကျောင်းသားကောင်းဆောင်တွေကိုပြန်လွှတ်ပေးခဲ့တာဖြစ်ပါတယ်။ခွဲခြားဆန့်ဆံမှုဆန့်ကျင်ရေးကျောင်းသားများအဖွဲ့ဟာပြည်ရင်းလာကရဲတပ်ဖွဲ့နဲ့ခိုက်ရန်ဖြစ်ပွားမှုတွေရှိခဲ့ပြီးလူ206ဦးထပ်မံတေဆုံးခဲ့တဲ့ဆန္ဒပြမှုကိုရပ်တန့်ခဲ့တာဖြစ်ပါတယ်။ဒီကျောင်းသားအဖွဲ့ဦးဆောင်တဲ့ဆန္ဒပြမှုဟာဝင်းကြီးချုပ်ရှိဟာစီနာရဲ့15နှစ်သက်တမ်းအတွင်းအစိုးရဆုံးစုဖို့အုံကြွမှုတွေထဲမှာပါဝင်ခဲ့ပြီးလူပေါင်းတောင်းချီဖမ်းဆီးခံခဲ့ရပါတယ်။အစိုးရအလုပ်ကိုင်ခွဲရန်ချမှုကိုစန့်ကျင်တဲ့ဆန္ဒပြလှုံ့ဆော်မှုရဲ့ညှိနှိုင်းရေးမှူး6ဦးစလုံးဟာဒီနေ့မော်လဲပိုင်းမှာသူတို့ရဲ့မိသားစုတွေစီကိုပြန်သွားခဲ့ပါပြီလို့ရဲတပ်ဖွဲ့လက်ထောက်အကြီးအကဲ Junes Alan Saga ကပြောပါရယ်။ထင်ရှားတဲ့ကျောင်းသားကောင်းဆောင် Nahid Islam နဲ့တခြားကျောင်းသားကောင်းဆောင်2ဦးဟာဇူလိုင်26ရက်ကဒါကာမြို့တော်မှာရှိတဲ့ဆေးရုံမှာအရဲဝတ်ရဲစုံတောက်တွေရဲ့အတင်းချက်ဖမ်းဆီးခေါ်ဆောင်သွားမှုကိုခံခဲ့ရတာဖြစ်ပါရယ်။ဩဂုတ်တရက်မော်လဲပိုင်းမှာတော့ Islam ဟာနေရင်ကိုပြန်လဲရောက်ရှိလာကြောင်းဖခင်ဖြစ်သူဘာဒရူအစ္စလမ်ကအတည်ပြုခဲ့ပေမဲ့အသေးစိတ်ပြောကြားခဲ့ခြင်းမရှိတာဖြစ်ပါတယ်။အစ္စလမ်ဖမ်းဆီးခံရပြီးနောက်ပိုင်းရက်တွေမှာကျောင်းသားကောင်းဆောင်3ဦးထပ်မံဖမ်းဆီးခံခဲ့ရပါတယ်။ကျောင်းသားကောင်းဆောင်တွေကို၎င်းတို့ရဲ့လုံခြုံရေးအတွက်ဖမ်းဆီးချုံနှောင်ခဲ့တာဖြစ်ပြီးအဲ့ဒီကျောင်းသား6ဦးစလုံးဟာ၎င်းတို့ရဲ့သဘောဆန္ဒအလျောက်ရဲတပ်ဖွဲ့ရဲ့အချုပ်ခန်းထဲမှာနေထိုင်ခဲ့ကြောင်းတရားရေးဝန်ကြီးအနီဆူဟတ်က AFP သတင်းဌာနကိုပြောပါရယ်သူတို့ကဒီကိုလိုလိုလားလားရောက်လာခဲ့ကြတာပါသူတို့သွားကျင်တယ်လို့ပြောချိန်မှာသူတို့ကိုသူတို့မိဘတွေစီပြန်ခွင့်ပေးခဲ့ပါတယ်လို့၎င်းကပြောကြားခဲ့ပါတယ်